မင်္ဂလာပါကျွန်တော်မိတ်ဆွေများမိတ်ဆွေများအားလုံးကိုကျွန်တော်ပြင်ဦးနဲ့မြူလေးကနေပြီးတော့မှကျူဇူလိုက်ပါတယ်ဗျကျွန်တော်ဒီနေ့မိတ်ဆက်ပေးခြင်းတဲ့အကြောင်းအရာလေးတစ်ခုဟာကျွန်တော်တို့ပွဲကောက်ရေတံခွန်ရဲ့အကျော်မှာတည်ရှိနေတဲ့တံမိုးနဲ့ဈေးတင်ပြီးတော့မှကျွန်တော်တို့အခုလိုတိုးတက်ပြောင်းလဲလာတဲ့အမြမိတ်ဆွေများအတွက်ကိုကျွန်တော်တို့ဈေးနှုန်းအသင့်တင့်နဲ့ကျွန်တော်မြေကွက်အလွတ်လေးတွေကိုကျွန်တော်အနေနဲ့မိတ်ဆက်ပေးခြင်းဖြစ်တယ်ဗျအဲ့တော့အခုမိတ်ဆွေတို့မြေတွေ့နေရတယ်ကျွန်တော်ဒီနေရာလေးရဆိုရင်ကျွန်တော်ပြင်ဦးနဲ့မြို့ရဲ့ပင်လိန်ကြီးရွာနောက်တစ်ခုအနေနဲ့ကျွန်တော်တို့မြေမျိုးစားအနေနဲ့ရွာမြေစစ်စစ်ဖြစ်ပြီးတော့မှမြေဧရိယာအနေနဲ့မြေက 73.8 ဧက 14 ဧကနီးပါးရှိတဲ့မြေကကျေဝန်တစ်ခုမှာကျွန်တော်တို့ကတန်ဖိုးနဲ့ဈေးတင်ပြီးတော့မှကျွန်တော်မိတ်ဆွေများစိတ်တိုင်းကြကျွန်တော်တို့တောင်းတထားတဲ့ကျွန်တော်တို့သိန်းတရာပတ်ချလဲကျွန်တော်မြေကွက်အလွတ်လေးတွေကိုစုစုပေါင်းကျွန်တော်တို့66ကွက်ရှိတဲ့အထဲမှာမှကျွန်တော်တို့10ကွက်ကတော့စိုးအောင်ဖြစ်သွားတဲ့အတွက်ကျန်ရှိတဲ့ကျွန်တော်58ကွက်ကိုအယောင်းဝယ်ပြုလုပ်ပေးမှာပါဗျ။အဲ့တော့မိတ်ဆွေများကိုကျွန်တော်တို့ကဈေးနှုန်းတင်းတင်းနဲ့ကျွန်တော်တို့ကလိုချင်ပါတယ်ဆိုတော့မိတ်ဆွေများအနေနဲ့ကတော့ဒီလိုမြေမျိုးကတော့အမှန်တကယ်ဝယ်ယူတဲ့မြေမျိုးဆိုလည်းမမောဘူးဗျ။နောက်တစ်ခုအနေနဲ့ကျွန်တော်တို့ကပိုင်ဆိုင်မှုအနေနဲ့ရွာမြေလဲစစ်တယ်။အခုမိတ်ဆွေတို့မြေတွေ့နေရတဲ့အတိုင်းကျွန်တော်တို့တောင်ပေါ်ရတာကိုလည်းခံစားလို့ရတယ်။နောက်တစ်ခုအနေနဲ့မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ဒီရဲ့ area ကိုရောက်ဖို့ဆိုရင်ကျွန်တော်တို့ကလမ်းအနေနဲ့ကျွန်တော်တို့ဒီရဲ့ဝန်ဆောင်မှုအနေနဲ့25ပေကျွန်တော်တို့ကွန်ကရစ်လမ်းပါရှိမယ်ပြီးသွားရင်ကျွန်တော်တို့အကွက်တိုင်းကွက်တိုင်းတို့လို့ square ကျောင်းလို့ကျွန်တော်တို့ပေ40 90 36 square fee နဲ့ကျွန်တော်တို့ညီများတယ်ကျွန်တော်တို့အုတ်တိုင်းတန်မန်းလေးပါမယ်ကျွန်တော်တို့အုတ်တိုင်းတပွက်ပေါ့နော်အုတ်တိုင်းနဲ့တန်မန်းလေးပါရှိမယ်လမ်းက25ပေကျွန်တော်တို့ကွန်ကရစ်လမ်းကိုကျွန်တော်တို့ကပြီးသွားရင်ကျွန်တော်တို့ဒီထဲမှာပါရှိတဲ့အကွက်ရေစုစုပေါင်း58ကွက်ထဲမှာကျွန်တော်မိတ်ဆွေများအတွက်ကိုတကွက်ချင်းစီကိုကျွန်တော်တို့ခေါ်ထားတဲ့ဈေးနှုန်းအနေနဲ့ဟာ145သိန်းနဲ့ပဲခေါ်ထားပါရယ်ဗျ။အဲ့တော့ကျွန်တော်မိတ်ဆွေများအနေနဲ့တကယ်ကိုဝယ်ယူလို့ပျော်ပြီးတော့မှကျွန်တော်ရဲ့ page တဲမှာတော်တော်များများတော့သိန်း100ပတ်ချလဲမြေကွက်လုတ်ကိုလူချင်းပါတယ်ဆိုတဲ့လူကြီးမင်းများတော့ကတော့တကယ်ကိုအဆင်ပြေပြီးတော့မှတင်းတင်းနဲ့ကျွန်တော်အင်ယာဝင်းလေးတစ်ခုကိုကျွန်တော်မိတ်ဆွေများကိုရောင်းဝယ်ပြုလုပ်ပေးမှာဗျ။အဲ့တော့ကျွန်တော်တို့ဒီအင်ယာဝင်းကတော့ကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့ဖွဲ့ရဲကဦးစီးပြီးလုပ်တယ်ဆိုတဲ့အတွက်အာမခံချက်အပြည့်အဝရှိပြီးတော့မှမိတ်ဆွေများအတွက်ကိုကျွန်တော်တို့တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ကျွန်တော်တို့ဖော်ဆောင်ထားတဲ့မြေကွက်လေးဆိုလည်းမမောရအဲ့တော့မြေဧရိယာအခြေဝန်းနေနဲ့မျက်နှာစာအနေနဲ့ကျွန်တော်တို့ပီ40ဆိုတဲ့အခြေဝန်းမှာရှိမယ်ရှေးနောက်ကျွန်တော်တို့ပီ90အခြေဝန်းလေးမှာကျွန်တော်တို့3600 square feet မှာကျွန်တော်မိတ်ဆွေများအနေနဲ့ကျွန်တော်ပြင်ဦးနေဆိုတဲ့တောင်ပေါ်မြို့လေးမှာစိတ်ကူးယဉ်ထားတဲ့သူတွေတော့ကတော့ကျွန်တော်တို့အိမ်တလုံးကောင်းကောင်းစောက်ပြီးတော့မှနေထိုင်လို့ရတယ်ကျွန်တော်တို့အိမ်ယာဝင်းလေးတစ်ခုဖြစ်နေတဲ့အတွက်ကျွန်တော်မိတ်ဆွေများကိုမိတ်ဆက်နေခြင်းဖြစ်တဲ့ဗျအဲ့တော့ကျွန်တော်ခုလိုမိတ်ဆက်ပေးနေတယ်ကျွန်တော်ဒီမြေကွက်ကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ Master Set အင်ချမ်းမြေကိုဆက်သွယ်ပေးပါကျွန်တော်ရဲ့ထုံးစံတိုင်းကျွန်တော်မိတ်ဆွေများအတွက်ကိုမနစ်နာစီရေးကိုကျွန်တော်အနေနဲ့တေချာရှင်းလင်းပြီးတော့မှပြသပေးပါမယ်အဲ့တော့ကျွန်တော်ရှေ့မှာပြောခဲ့တယ်ကျွန်တော်တို့ဒီအင်ယာဝင်းထဲမှာစုစုပေါင်းအကွက်ရေအတွက်နေ66ကွက်ရှိပြီးတော့မှကျွန်တော်တို့10ကွက်ကတော့ဆိုးအောင်ဖြစ်သွားတယ်ဗျအဲ့တော့ကျွန်တော်ကြံရှိတယ်ကျွန်တော်တို့58ကွက်မှာကျွန်တော်တို့ကဒီရဲ့မြေကွက်ရဲ့မြေပုံဇာအရာကျွန်တော်တို့ A အတန်းရဲ့နောက်တစ်ခုနေနဲ့ကျွန်တော်တို့ B ဘလော့ရဲ့နောက်တစ်ခုနေနဲ့ကျွန်တော်တို့ C ဘလော့ရဲ့ဆိုပြီးတော့မှ3တန်းရှိတယ်ဗျအဲ့ဒီထဲကနေမှမိတ်ဆွေတို့နေနဲ့စိတ်တိုင်းကြရွေးချယ်လို့ရတဲ့မြေကွက်တွေကိုကျွန်တော်ရဲ့ဒီဗီဒီယိုရဲ့နောက်မှာဆက်လက်ပြီးတော့မှမိတ်ဆွေများကိုမိတ်ဆက်ပေးပါမယ်ဗျ။အဲ့တော့တကယ်ကိုကောင်းမွန်ပြီးတော့မှကျွန်တော်ပြင်ဦးနေမြို့ရဲ့ပွဲကောက်ကြီးရွာပင်လိန်ကြီးရွာထဲမှာတည်ရှိပြီးတော့မှကျွန်တော်ထူးလိမ်မော်ကြံနဲ့ခြံစည်းဦးဝဲချားတဲ့ကျွန်တော်ဒီမြေကွက်ကိုစိတ်ဝင်စားရဲဆိုရင်တော့ကျွန်တော်ရဲ့ Master Set အင်ချမ်းမြေ page ကိုအမြန်ဆုံးသာဆက်သွယ်ပေးပါဗျ။အဲ့တော့ကျွန်တော်ဒီအင်ယာဝင်းထဲမှာရှိတယ်ကျွန်တော်မြေကွက်လေးရဲ့ဇယားပါအဲ့တော့ကျွန်တော်ဒီအင်ယာဝင်းကိုသွားတယ်ကျွန်တော်လမ်းနေထားလေးကိုရိုက်ပြနေခြင်းဖြစ်တယ်ဗျအဲ့တော့ကျွန်တော် A ဘက် A ဘလော့မှာကတော့စုစုပေါင်းကျွန်တော်တို့ကအကွက်ပေါင်း14ကွက်ရှိတယ်ဗျ14ကွက်ရှိတဲ့အထက်မှာကျွန်တော်တို့ A ဘလော့မှာတော့ကျွန်တော်တို့4ကွက်ထွက်သွားပြီဆိုတဲ့အတွက်ကျွန်တော်တို့ကြံရှိတဲ့10ကွက်ကိုအယောင်းဝယ်ပြုလုပ်ပေးမှာပါအဲ့တော့ကျွန်တော်တို့ကြံရှိတဲ့10ကွက်ကိုတကွက်ချင်းစီဈေးကို145သိန်းနဲ့အယောင်းဝယ်ပြုလုပ်ပေးမှာပါနောက်တစ်ခုအနေနဲ့ကျွန်တော်မိတ်ဆွေများခုအလဲမှာမြင်တွေ့နေရတဲ့ဘီဘတ်ချမ်းမှာဆိုရင်တော့စုစုပေါင်းကျွန်တော်တို့အကွက်အားဖြင့်ကျွန်တော်တို့26ခွက်ရှိပြီးတော့မှကျွန်တော်တို့3ခွက်ဆိုးအောက်တဲ့အတွက်ကြံရှိတဲ့23ခွက်ကိုကျွန်တော်အနေနဲ့အယောင်းဝယ်ပြုလုပ်ပေးမှာပါဗျ။အဲ့တော့ကျွန်တော်တို့နောက်ထပ်ဒီဘတ်စီဘတ်ချမ်းမှာဆိုရင်တော့စုစုပေါင်းကျွန်တော်တို့26ခွက်ရှိတဲ့အထဲမှာတစ်ခွက်ကဆိုးအောက်ဆိုရတဲ့အတွက်ကြံရှိတဲ့25ခွက်ကိုအယောင်းဝယ်ပြုလုပ်ပေးမှာပါ။အဲ့တော့ခုမိတ်ဆွေတို့မြင်တွေ့နေရတဲ့ကျွန်တော်တို့ဒီလမ်းအားဆိုရင်
ကျွန်တော်အခုနောက်ပိုင်းအရန်ကိုခေစားနေတဲ့ပြည်ဦးလင်မျိုးရဲ့ပွဲကောက်ကြီးရွာထဲမှာတည်ရှိနေတဲ့ကျွန်တော်တို့လမ်းလေးပါအဲ့တော့ကျွန်တော်တို့ဒီပြည်ဦးလင်မျိုးရဲ့ကျွန်တော်တို့ပွဲကောက်ကြီးရွာမှာပွဲကောက်ရေတံခွန်ကအခုနောက်ပိုင်းအများကြီးကိုတိုးတက်ပြောင်းလဲမှုတွေအများကြီးပြုလုပ်ထားတဲ့အတွက်ကျွန်တော်မိတ်ဆွေများအတွက်หนีလို့ပျော်ပြီးတော့မှหนีလို့ထိုင်လို့တင့်တော်တဲ့နေရာထိုင်ခင်းအခြေဝန်းလေးတွေဖြစ်နေတဲ့အတွက်ကြောင့်မို့ကျွန်တော်ကိုယ်တိုင်ဝင်ရောက်ပြီးတော့မှအဲမိတ်ဆက်ပေးထားတဲ့မြေခွက်လေးဖြစ်နေတဲ့အတွက်ကျွန်တော်မိတ်ဆွေများကိုမိတ်ဆက်နေခြင်းဖြစ်တယ်ဗျာအဲ့တော့ကျွန်တော်တို့အခြားသောမြို့များပဲဖြစ်ဖြစ်အခြားသောနယ်ကပဲဖြစ်ဖြစ်လာရောက်ပြီးတော့မှဝယ်ကျင်တာပဲဖြစ်ဖြစ်ကျွန်တော်ကိုဖုန်းနဲ့ကြိုတင်ပြီးတော့မှဆက်သွယ်ထားဖို့ကျွန်တော်အနေနဲ့ပြောပြရသည်ဗျာအဲ့တော့ကျွန်တော်ဒီလမ်းအတိုင်းဟိုမှာကျွန်တော်တို့ကျွန်တော်မိတ်ဆွေများအနေနဲ့ကျွန်တော်တို့ထူးလိမ်မော်ချံကိုတော့ရောက်ဖူးလိမ့်မယ်လို့ထင်ပါတယ်ဗျာအဲ့တော့ထူးလိမ်မော်ချံနဲ့ဘေးကလျက်မှာတည်ရှိနေတဲ့ကျွန်တော်မြေဧရိယာအခြေဝန်းလေးတစ်ခုပါပဲဗျာပြီးတော့ကျွန်တော်ဒီရက်နောက်ဆက်တွဲမှာတော့ကျွန်တော်မိတ်ဆွေများကိုကျွန်တော်အနေနဲ့ဒီရက်ဇာတ်ကွက်လေးနဲ့ဆက်လက်ပြီးတော့မှရှင်းလင်းပြသပေးပါမယ်ဗျ။အဲ့တော့မိတ်ဆွေများကိုကျွန်တော်ရှေ့မှာပြသခဲ့တယ်ကျွန်တော်ဒီဘက် A ဘက်ချမ်းဆိုရင်ဒီဘက် B ဘက်အစွန်မှာဆိုရင်မိတ်ဆွေတို့မြင်တွေ့နေရတဲ့အတိုင်းစုစုပေါင်းကျွန်တော်တို့14ကွက်ရှိတာကိုကျွန်တော်တို့ B 40 90ကွက်တွေသည်မျက်နှာစာ B 40တွေသည်25 B ကျွန်တော်တို့ကွန်ကရစ်လမ်းပေါ်မှာတည်ရှိပြီးတော့မှစုစုပေါင်းကျွန်တော်တို့14ကွက်ရှိတဲ့အထက်မှာ4ကွက်စိုးအောင်ပြီးတော့မှကြံရှိတဲ့ကျွန်တော်တို့10ကွက်ကိုအယောင်းဝယ်ပြုလုပ်ပေးမှာပါ10ကွက်နေနဲ့ကတော့အရှိဘက်ကိုလှည့်ထားရပြပြီးတော့ကျွန်တော်တို့ဒီဘက်ချမ်းမာကတော့ကျွန်တော်တို့ဘီဘက်ချမ်းမာကစုစုပေါင်း26ကွက်ရှိတဲ့အထက်မှာကျွန်တော်တို့က3ကွက်စိုးအောင်ဆိုတဲ့အတွက်ကြံရှိတဲ့ကျွန်တော်တို့က23ကွက်ကိုအယောင်းဝယ်ပြုလုပ်ပေးမှာပါအဲ့တော့ကျွန်တော်တို့ B 40 90အကွက်တွေကိုခေါ်ထားတဲ့ဈေးနှုန်းနေနဲ့အသိန်း145သိန်းဥမာ shorting ရှိမယ်ပြီးတော့ရင်ကျွန်တော်တို့အရေးကြလေးလဲပါတယ်ဆိုတဲ့အတွက်ကျွန်တော်မိတ်ဆွေများအတွက်အများကြီးစင်ပြီပြီးတော့မှတင်းတင်းပါတယ်ဗျအဲ့တော့ကျွန်တော်ဒီဘက် C ဘက်ချမ်းမှာဆိုလဲအခုမိတ်ဆွေတို့မြင်တွေ့နေရတဲ့အတိုင်းကျွန်တော်တို့အကွက်ပေါင်းစုစုပေါင်း26ကွက်ရှိတဲ့အထက်မှာကျွန်တော်တို့တကွက်စိုးအောင်ဆိုတဲ့အတွက်ကြံရှိတဲ့25ကွက်ကိုမိတ်ဆွေတို့ဝယ်လို့ပြောတဲ့ဈေးနှုန်းနဲ့တကွက်ချင်းစီသေးကို145သိန်းနဲ့ရောင်းဝယ်ပြုလုပ်ပေးမှာပါအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျအဲ့တော့ကျွန်တော်ဒီရက်ခြံရက်အတွင်းမှာတည်ရှိနေတဲ့တောင်ပေါ်ဖြူရတာလေးကိုရိုက်ပြနေခြင်းဖြစ်ပါတယ်ဗျ။အားလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျ။အခုမိတ်ဆက်ပေးနေတဲ့ကျွန်တော်အင်ယာဝင်းထဲမှာပါရှိတဲ့ကျွန်တော်တို့အကွက်ပေါင်း58ကွက်ကမှကျွန်တော်မိတ်ဆွေများကိုအယောင်းဝယ်ပြုလုပ်ပေးမဲ့ဈေးနှုန်းနေနဲ့ကျွန်တော်တို့တကွက်ချင်းစီကို145သိန်းကြားတင်မိအပြင်ကျွန်တော်မိတ်ဆွေများအနေနဲ့ကျွန်တော်မိတ်ဆွေများစိတ်ဝင်စားတဲ့ကျွန်တော်တို့အရေးကြအနေနဲ့ဟာ9လကိုအရေးကြပေးသွင်းလို့ရတယ်ဗျ။အဲ့တော့ကျွန်တော်ပထမအရေးအနေနဲ့330ကိုစတင်ပြီးသွင်းပြီဆိုတာနဲ့မြေခွက်တစ်ခွက်ကိုစတင်ပြီးတော့ပိုင်ဆိုင်ပြီးတော့မှကျွန်တော်တို့ကြံရှိတဲ့ငွေကိုတော့9လအရေးကြနဲ့ပေးသွင်းလို့ရတဲ့အတွက်ကျွန်တော်မိတ်ဆွေများအတွက်အများကြီးကိုအဆင်ပြေပြီးတော့တင်းနေပါတယ်အဲ့တော့ကျွန်တော်အခုလိုမိတ်ဆက်ပေးနေတယ်ကျွန်တော်ကိုယ်တိုင်တာဝန်ယူပြီးတော့မှပြသထားတယ်ကျွန်တော်တို့ဒီမြေခွက်ကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ Master Set Interview ဆက်သွယ်ပေးပါအားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျ